ตังกาญาสังยรณาญรณาญาโลมาโตอีกองตอจิสุรโตเนมิบาสยะตมะโตอีกองจิสุรโกอายุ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 ติเปนโตเลสุโพชิโกกุโซพุญโญมันชอกรจะได้กองมกันปองโตจองมิมิโรโลมชิยะมะตองตะมะปันเซอันโตอนิฐาปิเตยัมมาคะไดโลมากิเนนะเปียงมะทิเมียวจาติโกชิยุยมิมิโรโลชิยะตองตะปันเซอันโตอะเตชิเจอะสันละเจฉันตาจิเจ ခေါ်ဗလာကြည်ကြည်ညီညီကြည်ကြည်ဘုန်းတော်အတူအကြည်ကြည်အစရှိတဲ့ကောင်းကျိုးချမ်းသာကြည်ကြည်ပင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်သည့်ဖြစ်၍စောင့်တင်းအပ်တဲ့သီလဒါနစာကြီးပါရမီကုသိုလ်မြင့်ညိုပဲဘုဘဝတို့နှင့်မဘုံနိဗ္ဗာန်တိုင်အောင်ရရှိနိုင်တဲ့တတော်ကောင်းတွေဖြစ်နိုင်ကြပါစေအလုံးသရဏဂုံသီလဆောက်တည်ကြရအောင်အလုံးသရဏဂုံများအဝတိလဆောက်တည်ကြမယ်အလုံးသရဏဂုံများသရဏဂုံသီလ ဆောက်တည်ကြတဲ့ဒီနေ့အကြောင်းရေစဲချမင်္ဂလာပြုလုပ်ကြတဲ့တခါကြီးဥထော်တို့တမိုင်းတော်မြတ်ဘုလိုပိသားစုကြီးနောက်ခလွန်သားတဲ့တမိုင်းတော်ထောရေစုပြီးတော့ကျန်ရခဲ့တဲ့ပိသားစုကြီးပေါင်းစုပြီးတော့ပေါင်းပေါင်းပြုလုပ်တဲ့ဝင်းပါပါယရနာရှူတိုင်းရင်အောင်ကြီးကျောင်းဆောင်ကြီးရေစဲချတဲ့ကုသိုလ်ရင် နောက်တခါယူထော်တို့တမိုင်းတော်နန်းဘုရုံပိသားစုကြီးရဥစဉ်သိက္ခာတဆင်ကံပြည့်တဲ့ကုသိုလ်မင်္ဂလာပြုလုပ်တဲ့ဒီကုသိုလ်တွေရဲ့ဒီကုသိုလ်များအားလုံးကိုဥစဉ်တို့ကုသိုလ်မင်္ဂလာခန္ဓာပွဲပြုလုပ်နေတာဖြစ်တဲ့အတွက်ဒီကုသိုလ်ရှင်တွေနဲ့ပတ်သက်ဆက်ဆက်တဲ့ဒီကုသိုလ်ရှင်တွေရဲ့ကုသိုလ်ကောင်းမှုတွေကိုမျှော်လင့်တာဆောင်စားနေကြတဲ့အထူးအဖြစ်တခါယူထော်တို့တမိုင်းတော်နန်း
ကောင်းတာအပေါင်းများမြဲမင်းရတဲ့ပုဂ္ဂိုလ်များမကြမလို့တဲ့ပုဂ္ဂိုလ်များတိုက်ဆိုင်ပတ်စံစေကုသိုလ်ရေစေရှိကြတဲ့ပုဂ္ဂိုလ်များရှိကြရင်ဣနေယိဌာနလာရောက်ပြီးတော့ဟောဒီမိသားစုများနဲ့အတူတရဏဂုံသီလစောင့်တည်ပါတရားနာပါအမြတ်ပြီးတဲ့အခါမှာတာဓုခေါ်ပါတာဓုခေါ်တဲ့ပါကုသိုလ်ထုနေကြောင့်တိတော့တဲ့အာမေကိုစိတ်နှပြချမ်းမှာချမ်းသာကြပါစီအထူးအားဖြင့် တကယ်ဥထောတော်တော်ဝိတ္တနံကုသိုလ်ရဲ့အကြောင်းဆောင်မှာဆောက်ရှောက်နေတဲ့ရတဲ့အကြောင်းဆောင်နဲ့များပုံပစိုးရကုသိုလ်နဲ့များမြဲမမြတ်တဲ့ပုဂ္ဂိုလ်များမကြွမလွတ်တဲ့ပုဂ္ဂိုလ်များရှိကြရင်အော်ဥထောတော်တော်နံပုတွေတော်နံပုတို့မိသားစုတွေဒီကြောင်းရင်းစတဲ့ကာလတည်းဟာဦးရဲ့နေတဲ့မှာကြောင်းတင်ဝဲလို့တော့ဦးဇင်းတို့ဟိုးမဇလီကုန်းရောင်းနေဒီဘက်ကိုဆက်နေနဲ့လားတဲ့အဲ့ဆက်နေနေနဲ့ ဒီမိသားစုတွေလည်းကားလျော်စွာအောင်မြင်ရောက်လာအောင်မြင်ရောက်လာပြီးတော့ဆက်နေနေနဲ့ဦးဇင်းဗုဒ္ဓမောင်စုနေတဲ့ဟိုနှစ်သက်ဆောင်ရဲ့အဘောတမန်နေတော့ဘုရားပင်တယ်ကျောင်းတက်ပွဲလုပ်တယ်အဲ့ဒီခါမှာသူတို့တွေဖားကန့်နေပြီးတော့တရိစ္ဆာန်ရောက်လာပြီးတော့သူတို့တွေကျောင်းတက်မင်္ဂလာဝိုင်းပြီးတော့လှုပ်ကြတယ်မိုးရင်နေတယ်ပဲတခါတည်းသူတို့ရဲ့ကျောင်းဆောင်တစ်ဆောင်ဆောက်လို့ပဲဆိုပြီးတော့တ
ကိုမှာပဲအကြောင်းအရာမျိုးစားရေစဲချပြစ်တဲ့ပေါ့နော်ဆိုတော့အဲဒီကာလတည်းကဒီကုသိုလ်ရှင်တွေဒီနေ့ဒီအတီချိန်ကကြာရင်ဒီကြောင့်ရေစဲချမယ်ရေစဲချတဲ့အချိန်ကကြာရင်ငါတို့ဘိမေတ္တကပြုပါပဲအဲတော့ဖိတ်ပြီးတော့အမြပြီးလို့ရှိရင်ငါတို့ဒီချမ်းသာရရမ်းကြပါပဲလို့ဒီကုသိုလ်ရှင်တွေရဲ့ကုသိုလ်ကောင်းမှုတွေကိုညောင်းနေဆောင်စားနေကြတဲ့ မြောင်းပေါင်းဆွေအောင်မြောင်းမြန်မြန်တဲ့ပုဂ္ဂိုလ်များမကျွတ်မလို့တဲ့ပုဂ္ဂိုလ်များရှိခဲ့ရည်အာလုံးမိသားစုများနဲ့အတူတရဏဂုံဒီလဆောက်တည်ပါတရားနာပါအမြပြည့်တဲ့ခါမှာတာဓုခေါ်ပါတာဓုခေါ်တဲ့မှာကုသိုလ်ထုနေကြောင်းတင်းတို့ရဲ့အားလုံးကိုစိတ်တပြားချမ်းသာချမ်းသာကြပါစေနေတို့ချမ်းသာတို့ဟောဒီအလို့ရှင်တို့မှာများဟောဒီပရိသတ်များအားလုံးကိုလည်းပင်ကင်းရန်ကဲအန္တရာယ်ကင်းရလေအောင် ဒီဘဝကိုကြံရည်အများကြီးအစရှိတဲ့ကိစ္စတွေအစီအပြေချောင်းဝင်ရနေအောင်ဆောဘာကြဖြစ်တဲ့နတ်မြတ်နာကောင်းကအပေါင်းများကဆောင်ရှားမှုကြီးပြီးမှပြည့်ရဖို့ရန်လည်းကျွန်တော်ဆောဖိတ်တရားခံပါလေ။တခါယုံတော်တို့ကမိတ်တော်များကိုကျောင်းဆောင်စုမဲ့လို့အာယုံမိတ်တွေလောက်ပြီးတဲ့နောက်ပိုင်းကျောင်းတော်မင်းတွေလည်းပုံပြီးတော့အောင်မြင်ရကြတယ်။အဲဒီမှာကျောင်းဆောင်စုမဲ့တွေကလည်းရွှေလုံးငန်းကျောင်းတော်ကနေအထူးအောင်မ
ြန်ပြီးတော့ဒီဘက်ရဲ့ငွေကြေးမဲ့ကိစ္စတွေနဲ့လောကီကိစ္စအလုံးစုံလောက်
Tadiyambi Buddha Dranagasami Tadiyambi Dhamma Dranagasami Tadiyambi Thangka Dranagasami Amyaso Yadana Amyabodha Manzwaku Gwemi Amyaso Yadana Yadama Manzwa Gugwemi Yaso Yerena Yadanga Manzwa Gugwemi Trana Kamana Pribona Sulay Panadi Pada To John Dwemma, to A Dwemma,
tu chen dui ma tu long an dui ma tu myo ya dui ma tu nai ga dui ma nya ta ta nya di wa chen da go sai je ba si u ba ya bi kin si wi ye ye ja ba si tadawa man da yue တရားတွေ့ချမ်းမြေ့တရားရှိပါစေတတဝခတိတရားကိယဉ်ကျေးကျေးရှိပါစေတာရဝနလုံးပြောင်းတရကောင်းအပေါင်းတို့တုံမေတ္တတို့တိတိတရဏေနဖျားပြသံဃာသောသုံးပါးသောကိုယ်ရာဆုံးတရဏကောင်းနေတဟတကံဝတ် ပိစေကသမဏဂတိအကငါတ္တနေပြေဆုံးသောတိလကိုကြည့်တရားငါဘသောတိလတော်မြတ်တေကိုသာတုကံကတဝအမြင်မြန်စွာပြု၍အပမန္တိနမမိမလျောမပေါ့မဆမြဲမြတ်သောတတိတယံဖြင့်တဗ္ဗကိစ္ဆာနီအလုံးစုံသောပြုဝေကိစ္ဆာမန္တမြတ်တို့ကိုတဗ္ဗတိထဥစီကောကပြည့်ပြေဆုံးအောင်အထုတ်တော်မူနိုင်ကြပါစေကုန်သတည်း ကဲဦးဇင်းတို့ကျေးဇူးတော်ရှင်ဆရာဘောကောင်းဆရာတို့ဖြာကြီးကိုဩဝါဒတရားချင်းမြို့ဦးဇင်းတို့လျှောက်ထားတယ်ဆရာတော်ကြီးကိုဆရာကြီးရဲ့ပြန်မှန်းလာတော့အခမ်းအနားအစီအစဉ်ဆရာတော်ချင်းမြတ်အချိန်ကြရင်တို့လာပြန်ပါမယ်ဖြာလို့ဆရာတို့လျှောက်ထားနော်ဦးဇင်းကသုံးမိနစ်လောက်တို့ညာတိတ်တမုတ်တဲ့တိတ်အလှူဖြာနဲ့ပတ်သက်လို့ဦးဇင်းတို့ပရိသတ်တွေကိုပြောပြချင်တယ် ပြဇော်ဗျာဓမ္မပရပါဠိတော်မှာဟောထားတာကိုယ့်ရဲ့ပစ္စည်းဥစ္စာတွေကို၄ပုံပုံတဲ့ပစ္စည်းဥစ္စာတွေဘယ်နှပုံပုံခိုင်းတာဗတ္တကစာမင်တောက်မင်ပြီးမင်ကမ်းမင်လူမင်တမ်းမင်နော်အဲ့ဒီနေရာမှာသုံးတဲ့တဘုံကနော်နှပုံကြတော့အဲ့ဒီနှပုံနဲ့ရင်းအနည်းပြန်လို့တဲ့ကိုဆိုင်ရလုတဲ့လုပ်ငန်းပေါ်နေဆိုင်ရလုပ်ငန်းနဲ့နှပုံအရင်းအနည်းပြန်လို့တဲ့တဘုံတော့ တိစေသာတဲ့เนาะအကြောင်းကြီးငယ်ရှင်သုံးပုံအဲ့လိုလေးပုံပြီးတော့အသုံးပြုတ်ရသော်ဗျာမိတ်เนาะဒီမှာဦးဇင်းကညတော်ဒီမှာမင်္ဂလာတိရိယတန်ဃာတော်တွေဆရာဖုန်းကြီးတွေเนาะဒီအကြောင်းဝင်းကျင်အကြောင်းအတန်ဃာတော်တွေဆရာတော်တွေအကြောင်းဝင်းကျင်ကဒီကြောင်းလာကြတဲ့တန်ဃာတော်တွေညတိတ်နှုတ်တဲ့မင်္ဂလာပြုလုပ်တာမနေ့ကညဆိုရင် အနာကြီးနဲ့စကူမိနစ်မှာအလုံးပြီးသွားတယ်ဦးဇင်းတို့လည်းအဲ့ဒါမှတောက်လျှောက်ဆောင်ရွက်နေတာပေါ့ဆောင်ရွက်နေတယ်ဦးဇင်းစိတ်ထဲမှာဘုရားရှင်ဟောတဲ့ဓမ္မပရာတိတရားစကားလေးသွားပြီးတော့ခေါင်းထဲရောက်လာဘုရားရှင်ကအပုံလေးပုံပုံခိုင်းတယ်နံပါတ်1အဋ္ဌပစ္စည်းတွေကိုစာမင်တောင်းမင်သုံးမင်ဆွဲမင်လူမင်တမ်းမင်တဘုံပုံတဘုံသုံးနှစ်ပုံကြတော့ကိုဆိုင်ရလုပ်ငန်းတွေလုပ်တဲ့အလုပ်ငန်းအ
ပြီးတော့ငါးဘုံပုံလိုက်မယ်တဘုံအစားမဲ့တောင်းမဲ့လုံမဲ့တမ်းမဲ့ပြိမဲ့ကမ်းမဲ့နော်နောက်30ရရှိတာဆုံးမဲ့ပေါ့နောက်နောက်ဘုံကြတော့ဘုရားရှင်မိတဲ့အတိုင်းအရင်ဒီပြုလုပ်ပြီးတော့ကိုယ်ဆိုင်ရလုပ်ငန်းတွေအတွက်အရင်ဒီပြုလုပ်မယ်နောက်တဘုံကြတော့ဒုသဘင်ကုတ္တဝေတွေကိုပြည်စင်းလေးပါးတက္ကနမတွေအတွက်အဓိကရည်ညွှန်းချက်တာပေါ့နော်နောက်တဘုံကြတော့ကိုယ်စင်းတို့ကုတဲမဲ့ရှေ
giờ đi đây đi đây suva suva suy mà lều nó cái trang chơi nhiều mà lều ăn lẩu liền bông bi đọt tôm lại cô si vay lên mà thi cái cô lông ngang lên mà thi cái nó số đó đi phía ai để mà tăng ở đi xe ai xe đi đi yogi đi phía ai để mà đi ăn thay mẹ cô tôi đi chơi lâu mẹ phía ai đi yon đi mẹ ở đi bông gì để chi bi đọt nết đi ăn chơi nó đôi ăn lẩu nó gà đi ăn thọ đam mê tôi đi chi đủ tiền nó đủ cô tôi đi ăn đi ba mà nó mất đi rồi, đủ tiền rồi cũng đủ mất đi rồi, nó, bạc ngàn đô mà nó, bạc ngàn phía đi chỉ mà nó, bạc quá, phía đi đô phu mà nó, tôi chẳng có, sư đồ công phía đi đô phu mà nó, sư đồ công phía đi để cái này tôi đi, sư đồ đi, tôi lo cái này mà sư đồ mình, tôi lo cái này lo gì, nó, tôi lo cái phong gì cũng đủ hả, đủ tiền bên mẹ, cũng
ကုသိုလ်တည်ရဲ့နော်မတည်ဘူးနော်သူတို့တွေမရှိတော့ဒါမှအဲ့ဘုရားရောက်တဲ့အတွက်မှာကုသိုလ်ရဘုရားရှိခိုးတဲ့တို့ကုသိုလ်ရတယ်သူတို့မှလည်းကုသိုလ်ရအဲ့လိုပဲတို့ဘုရားကြီးရလည်းအကြီးပဲနေနော်ကြီးဆိုတော့အရှင်မဘုရားထိုင်ပဲဘုရားဇာတိရုပ်မဲ့နေတရားအတွက်တော့ကုလသောမှာပဲဒီမှာရှိတဲ့တန်ဃာတော်တွေရောလူပရိသတ်တွေရောနေတရားအတွက်တော့အာလုံးလောကတွေရထွက်သွားမယ်သူကြီးပဲနော်ကုရီလောကတွေကထွက်သွားရ
ပစ္စည်းဥစ္စာတွေကိုစိုးစိုးကဘုရားရှင်ရလေးပုံပုံပြီးတော့အသုံးချဖို့မိတယ်နော်ဦးဇင်းရဒီဘုရားကြီးနဲ့ဒီသိန်းကြီးအတွက်ကုသပေတွေပြောတာပါသူများတော့ပြောတာဟုတ်ပါဘူးဒီတဲ့ကုသပန်းခြင်းတဲ့သူတွေအတွက်ပေါ့နော်နံပါတ်1တဘောကဟိုမလို့ဆောင်းလို့ဘာလို့အကုန်လုံးကုသပေတွေဒီမှာကျောင်းသမားတွေရောရှင်သမားတွေရောနော်အကုန်လုံးလုပ်ငန်းလုပ်တဲ့သူတွေအကုန်လုံးကုသပေ iPhone တို့ဖွဲ့တွေဘယ်ရောက်ကုန်လို့သူဖွဲ့တွေရောအကုန်လုံးပေါ့နော်နံပါတ်1တဘောကကိုစားမယ်တောင်းမယ်သုံးမယ်ဆွဲမယ်နော်နဘာနဘောကြတော့ဘာလုပ်မလဲဆိုအရင်ညှုပ်လို့မယ်ကိုလုပ်ငန်းအတွက်တဘုံကြတော့အကြောင်းကြီးငယ်ရှိရင်သုံးဖို့အတွက်သိမ့်ဆဲထားမယ်တဘုံကြတော့လူဘုတန်းဖို့လူဘုတန်းဖို့တဲ့ပါမတီဖရားကြီးပြီးအောင်လို့တဲ့မယ်လုပ်မယ်ဆိုတဲ့ကုသိုလ်တင်ပါအောင်တနေ့တနေ့ကြိုးစားကြကြိုးစားကြသဖြင့်လူသေးရင်တော့ကုသိုလ်မတည်တဲ့ကုသိုလ်မျိုးလောကအတွက်ချီရလျက်ကောင်းပြီးဒီအဖြူအောင်ချီရတဲ့အများကြီးချင်ရစ်စီတဲ့လူရံမျိုးကုသိုလ်မျိုးတဏ္ဍာမြတ်ပြုအဲ့ဒီကုသိုလ်တွေဘဝတမနာခီအတွက်ယူသွားနိုင်အောင်လဲတဏ္ဍာမြတ်ကြိုးစားကြသဖြင့်နော်တိလဖြင့်ဖြူစင်သောကိုယ်တမာတိဖြင့်တည်ရသောစိတ်ဉာဏ်ဖြင့်စေခြင်းနိုင်ကြသောအသိဉာဏ်ဖြင့်ရပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့တည်တူးတွေအမြန်ရရှိနိုင်တဲ့တတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်ဆရာတော်ပြန်ဘောဆရာကြီးဒီကောင်းလေးဒီဘက်နဲ့လည်းရှိတူတာ